ဝါကူပိုင်အုတ်ချုပ်ခွင့်ရတိုင်းဟိုပံမြို့မှာနေထိုင်နေတဲ့ပြည်သူတွေကတန်ဖိုးနဲ့ဖုန်းစင်ကတ်တွေချပေးဖို့လိုလားနေကြပါလေခွန်စောဦးသတင်းပေးဖို့ရပါခင်ဗျာဝါကူပိုင်အုတ်ချုပ်ခွင့်ရတိုင်းဟိုပံမြို့ကမြမဆက်တွေရေလုပ်ငန်းမှာဖုန်းတာဝါတိုင်းထောင်တာဒါတနည်းကျော်ကြာပြီဖြစ်ပေမဲ့လက်ရှိအချိန်ထိဖုန်းစင်ကတ်တွေချမပေးသေးတာကြောင့်ဒေသခံတွေကတန်ဖိုးနဲ့ဖုန်းကတ်တွေချပေ
ကျွန်တော်တို့ပြည်သူအနေနဲ့တော့တို့ကဟိုပြည်မတွေလို့တခြားနယ်တွေလို့ပဲကျွန်တော်တို့လည်းဖုန်းအဆက်တွေကိုတော့ဟိုအစဉ်ပြေစစ်ချင်းတော့ပေါ့ဗျာကျွန်တော်တို့ဖုန်းဒီ ဖုန်းကိုကင်နိုင်မှုဖြစ်နေပါတယ်ဟုတ်ကဲ့ခင်ဗျာဖုန်းတိုင်တာထောင်ထားတော့ကြာပါပြီခင်ဗျာကျွန်တော်တို့အခုထိဖုန်းဆိုတော့မကင်ရသေးပါဘူးခင်ဗျာဖုန်းလိုက်လည်းမရှိပါဘူးလေးရ90ဆက်ဖုန်းဆိုတော့လူတိုင်းကင်နိုင်ပါတယ်ဘီလူထုတွေအားလုံးမျိုးထောင်900ဖုန်းကတော့တော်တော်လေးမျိုးမျိုးမနေကြပါတယ်ခင်ဗျာညီမဆက်တွေလုပ်ငန်းကတာဝန်ရှိသူတူကတော့ဖုန်းတာဝါတိုင်းမှာတက်စင်ဖို့ဆက်ပစ
ပြောကြားခဲ့ပါတယ်ကျွန်တော်ခွန်စောဦးပါ